မင်္ဂလာပါမင်္ဂလာပါတက်မတော်အကြီးငယ်တွေကိုဘာတွေလုပ်နေတာလဲလို့တော့မှမေးရတော့တဲ့အချင်းတွေရှိလာပြီ။ကျွန်တော်စစ်ပွဲတစ်ပွဲတိုက်မယ်ဟေ့ဆိုလို့ရှိရင်အာလုံသောစစ်တီတွေရှေ့တန်းနောက်တန်းထောက်ဖို့စားသဖြင့်ပေါ့ဗျာအစင်းစင်တိုင်းကသူ့အလုပ်ကိုသူအာလုံတက်ညီလက်ညီနဲ့အတူတူအလုပ်လုပ်မှသာလေဒီစစ်ပွဲကအောင်နိုင်တယ်။တစုတစ်ဖွဲ့အများခိုနေပြီးဟေ့ဆိုလို့ရှိရင်အရန်ကိုတိတာပါပဲ။အခုကျွန်တော်မြန်မာနိုင်ငံမှာဖြစ်နေတဲ့တို့တက်မတော်နဲ့ရင်ဆိုင်နေရတဲ့သဘုံနဲ့နော်တက်မတော်နဲ့ကြားတွေကစစ်ပွဲတွေမှာဆိုလို့ရှိရင်တက်မတော်သားတွေကအားလုံးအလုပ်လုပ်ကြပါတယ်။မြေပြင်စစ်တီတွေတကယ်အလုပ်လုပ်ပါတယ်။မကြောက်မရွံ့နဲ့ဒီကျွန်တော်တို့သဘုံကိုရင်ဆိုင်ကြပါတယ်နော်။ထို့သူပဲထောက်ဖို့ကလည်းသူတို့ရအောင်သူတို့ပစ္စည်းတွေကိုပို့ဖို့ကြိုးစားတယ်။အဲ့လိုတစ်ခါကျရင်ခြုံငုံတိုက်ခိုင်းရင်ထောက်ဖို့တက်သားတွေနော်ဟိုကားတွေမိုင်းဆွဲခံရတာအထူးရှိပါတယ်။ထို့သူပဲအလယ်မှာရှိတဲ့ဒါကာစာမူးတွေဘာတွေအကုန်လုံးကလည်းနော်နော်စကားခါလို့ဒါမဒါကစားလို့နော်ကျွန်တော်တို့အကုန်လုံးအလုပ်လုပ်ကြပါတယ်သူတို့ပဲဒီနေရာမှာဘယ်သူကခုံနေလဲဆိုရှင်တော့ကျွန်တော်အနေနဲ့ပြောရလဲမကောင်းပါဘူးကျွန်တော်တို့ရဲ့ဒီကာချုပ်ပေါ့ကာချုပ်နဲ့ဒီဘိုလ်ချုပ်အားလုံးပေါ့နော်ခင်ဗျားတို့ခုံနေသလားလို့ကျွန်တော်ထင်မိတယ်ဘာကြောင့်လဲဆိုလို့ရှင်ဒါတွေအားလုံးကိုဖြည့်ဆည်းပေးဖို့ဆောင်ရွက်ပေးဖို့ခင်ဗျားတို့မှာတာဝန်ရှိလာပြီနော်လိုအပ်တာတွေတက်မတော်သားတွေရဲ့လိုအပ်စစ်အောင်မှုအတွက်စစ်နိုင်မှုအတွက်ဘာလိုသလဲလို့ကိုလက်အောင်ငယ်သားများကိုများတို့မေးခဲ့ဘူးသလားမေးပြပါအောင်လို့ကျွန်တော်နော်အကြံပြုပါတယ်ဘာကြောင့်လဲဆိုတော့များတို့အားလုံးသိတယ်လွန်ခဲ့တဲ့4လ5လလောက်တည်းကစဖြစ်ခဲ့တဲ့ဒီစစ်ပွဲတွေမှာကျွန်တော်တို့တက်မတော်ဘက်ကစခန်းပေါင်းထောင်နဲ့ချီပြီးကျွန်တော်တို့နောက်ဆုတ်ခဲ့ရပါတယ်တစ်ဖက်ကတပုံကလည်းဘာနီးစနစ်တွေတုံးလဲဆိုလို့ရှိရင်ဒီနီးစနစ်ပဲတုံးတယ်နော်ဘာလို့လဲဆိုတော့ drone နီးစနစ်တွေတုံးတယ်ပြီးလို့ရှိရင်လက်နက်ကြီးပစ်ကူတွေတုံးတယ်ပြီးရင်ကျွန်တော်တို့ဒီsharp shooter ပေါ့ဟိုကျွန်တော်ပြောရမယ်ဆိုလို့ရှိရင် sniper တွေတုံးတယ် sniper တွေတုံးပြီးရင်လူ line ကိုအသုံးပြုတယ်လူ line တွေတုံးပြီးဒီထက်ပိုပြီးဆိုတာမွေးရစီဝါပါအသုံးပြုတော့ဗျာနော်အဲသူတို့ဒါမျိုးတွေအသုံးပြုပြီးတိုက်တယ်သူတို့အသုံးပြုတယ်သူတို့တိုက်ပုံတိုက်နည်းတွေအားလုံးကလည်းဟိုတူနေတူတဲ့ခါမှာအဲ့မဲ့ကိုယ့်ဘက်ကလည်းခံစစ်ကလည်းဒီလိုပဲခံစစ်ဆိုပြီးလျှက်အမြဲတမ်းခံနေရတဲ့ပုံစံမျိုးတွေဖြစ်နေတာကိုကျွန်တော်တို့သွားတွေ့ရတယ်အဲ့တော့အခုမြေပြင်တပ်စစ်တီတွေကသူတို့ကိုလာတိုက်မယ်ဆိုရင်စခန်းကကြမယ်ဆိုတာအောင်တော့မှသူတို့ကကြိုတင်ပြီးတော့ဟော့ကိန်းထုတ်လို့ရတဲ့ပုံစံမျိုးတွေဖြစ်နေ။ဘာကြောင့်လဲဆိုလို့ရှိရင်သူတို့စခန်းမှာတကယ်တမ်းလိုအပ်တဲ့အရာတွေကိုဘာလို့ဘာမှဖြည့်တင်တာမှုမရှိဘူး။ဒါတစ်ဖက်က drone နဲ့နော်ဟိုတိုက်ခိုက်လာတယ်။တိုက်ခိုက်လာတဲ့အခါမှာ drone ကိုလည်းတံပြန်နိုင်တဲ့ drone ကြတော့သူတို့ဘက်က drone ကကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင် drone တစ်လက်ကြီးတွေနဲ့အကြီးကြီးတွေကိုယ့်ဘက်က drone ကကျွန်တော်လက်နဲ့ပြည့်လို့ရတဲ့အီနာဂါဘုံးလောက်ကိုလေချလို့ရတဲ့drone တိတိလေးတွေတော့ပဲရှိတယ်အဲ့တော့ဘလို့မှရင်ဆိုင်ပြစ်လို့ရမှာမဟုတ်ဘူးအဲ့ဒီတော့ကြောင့်မို့လို့အခုစကန်းနေကြာတယ်ဆိုတော့အဲ့ဒီမျိုးပေါ့ကို့စစ်တီတွေကိုလိုအပ်တာတွေမဖြည့်ဆည်းပေးခြင်းကကျော်တို့ခုစကန်းနေဘာကြောင့်ကြာနေရဆိုတာအဓိကအဖြစ်ဖြစ်နေတယ်အဲ့တော့အကြံအမြာကိုတတ်မှတ်မှုထိုင်တဲ့စကန်းနေ view ဟာတွေတော့မှပဲခင်ဗျားတို့ပြည့်စုံအောင်ဒါမျိုးမပေးတာဘသူကမပေးတာလဲခင်ဗျားတို့ဒါတွေမပန့်ပိုးပေးနိုင်တော့ဘူးလား drone တက်တွေပါလေမနော် drone နဲ့ပတ်သက်ပြီးတော့တကယ် drone ကောင်းကောင်းနေပန့်ပိုးပေးဖို့လိုတယ်ပြီးရောလို့ရှိရင်တော့ကျွန်တော်တို့ view ဟာကောင်းကောင်းခင်းဖို့လိုတယ်နောက်တစ်ခုကတပုံတွေမဆုလို့မရအောင်လို့ကိုတပုံရှိတဲ့အရက်တွေကိုကျွန်တော်တို့နှိမ်နှင်းထားဖို့လိုတယ်နောက်ဆုံးပိတ်ပေါ့ဗျာနော်ဒီရန်သူကကိုယ့်ကိုစစ်ချင်ညာထားလို့ရှိရင်ဒီရန်သူရှိရာသူတို့လာရာဌာနတွေအားလုံးကိုလိုအပ်ရင်စည်ရေးအရာရေးယူထားဖို့ပေါ့ပြောမယ်ဆိုလို့ရှိရင်တော့သူတို့ကိုတိုက်ခိုက်ထားဖို့လိုတယ်ဘောင်ဌာနချုပ်တွေဘေဌာနချုပ်မှာခင်ဗျားတို့အလှကြည့်ထားတဲ့ပုံစံမျိုးတွေဖြစ်နေတယ်အဲ့တော့စစ်တီတွေခင်ဗျားမှာကသူတို့စိတ်အားဘယ်ခေါ်မလဲဆိုတော့ရှိတဲ့တလောက်မရှိဘူးပေါ့ဗျာနော်အခုတပုံကအခုစခန်းတစ်ခုအတိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကြားလိုက်ရတော့ဆိုလို့ရှိရင်လုံးဝခေါင်းထောင်လုံးမရအောင်လို့ကိုစနိုက်ပါတွေနဲ့တစ်ချိန်လုံးထောက်ထားပါတယ်ဆမစနိုက်ပါတွေတော်တော်ဝဝကြီးပါတယ်အဲ့အဝေးကနေစနိုက်ပါတွေနဲ့တစ်ချိန်လုံးထောက်ခေါင်းတစ်ချက်ဖော်လို့မရပါဘူးဒါကနံပါတ်1ချက်နံပါတ်2ချက်အနေနဲ့ကကျွန်တော်တို့ drone gun တွေရှိတယ်အဲ့ဒီ drone gun တွေရှိတဲ့နေရာကိုအရင်ဦးဆုံးလက်နက်ကြီးတွေနဲ့နော်ဘန်ဂါပါပြူလောက်တဲ့လက်နက်ကြီးတွေနဲ့အရင်ဦးဆုံးထုပါတယ်နော်ထုတဲ့အခါမှာလုံးဝအဲ့ drone gun တွေပြုတ်သွားပြီဟဲ့ဆိုရှင်နောက်တဲ့ jammer ရှိရင်အဲ့ jammer ရှိတဲ့နေရာကိုထပ်ပစ်ပါတယ်ဒါတွေပစ်လို့ပြုတ်ဆိုရရလဲတောင်းဆိုပြီမြောက်ဒီမှာ၄နိုင်ကျော်လောက်တောင်းဆိုတယ်ဘာလို့အဲ့မတောင်းဆိုခင်လေ12နိုင်လောက်မှာတိုက်ပွဲတွေပုံပိုင်ဖုံးခွမ်းတယ်ဘာညစ်ခွန်ကဝင်စည်းဖို့ကြိုးစားခဲ့သေးတာဘူးဗျအုံလိုက်ဖုံးခွမ်းဆိုတဲ့လေးရင်သားတွေအပြစ်ခတ်တန်းတွေစူညံပွက်လို့ရတော့ကြောက်သွားပြီမြို့ကန်တွေအဲ့တော့ဘာဖြစ်လဲထွက်ပြီးတော့တောင်းဆိုတာဆိုင်ဖို့တွေပနိုင်ဖို့တွေထောင်းတောင်းဆိုတယ်ဖြစ်ကုန်ရော
ချက်ချင်းပိုင်းပိုးလေးရိုက်ချက်ချင်းလုတ်ချက်ချင်းတောင်းဆိုဖြစ်ကုန်ပြီမြို့ကနေစစ်ဘေးဆောင်မြို့ကနေတောင်းဆိုကုန်ကြပြီအစဉ်ပြေတဲ့လူတွေပတ်သက်နေတဲ့ရှိတဲ့လူကြတော့မဲဆဘက်ကိုကူးသွားကြပြီပေါ့ကူးသွားပြီးတော့ပတ်သက်ရှိတဲ့လူကြကူးသွားပြီးတော့ပို့ပါသွားနေတာပေါ့တောင်းတောင်းပြည်သူတွေကြတော့လည်းအဲ့မှာပဲဆက်နေတာပေါ့ဆိုတော့မြောက်ရီအဲ့လိုအခြေအနေရှိတယ်ဆိုတော့ဒီနေရာမှာကျွန်တော်ကဒါမြောက်ရီလည်းရှိနောက်ဆုံးအခြေအနေရေနော်ရှင်ရှင်းပြနေတာဒီညနေသောင်းထိကတော့တိုက်ပွဲတွေငြိမ်သွားပြီးအ딴တိတ်သွားပြီဘာတမ်းမှလည်းမချရဘူးနော်ဆိုတော့ဒီအချိန်မှာတပ်ဘက်ကသဘောထားကလည်းတပ်ဘက်ကသဘောထားကလည်းရှင်းတယ်လက်နက်ကတော့ချရတော့ချမခံဘူးလာတိုက်ရပြန်ချလေးပစ်ကူလေးချောင်းပစ်ကူလက်နက်ကြီးပစ်ကူပေးမယ်ချပြန်ခံချဆိုတော့ပုံစံမျိုးပြောထားတယ်လို့ကြားတယ်အမိန်ရတော့တချို့ဒုတချို့ကိုယ်တိုင်ကအဲ့လိုပြန်တာအမိန်ပေးထားတယ်လို့ကြားတယ်ဒါပေမဲ့လည်းကျွန်တော်ကတော့ပွင့်လင်းပြောရင်ဒီခင်းချင်းမှမြင်တာကတော့လေတပ်မတော်အနေနဲ့ကဘာဖြစ်လာလဲဆိုတော့လေတပ်မတော်ရဲ့ဒီမြို့ကြီးတစ်ခုလုံးတည်ငြိမ်အေးချမ်းရေးမြို့ကိုတဘုံတွေကလာပြီးဝင်တိုက်မဲ့ကိစ္စမြို့ကိုတဘုံတွေကလာပြီးတော့သိမ်းဖို့ကြိုးစားတဲ့ကိစ္စကိုခံတိုက်ဖို့ဟာတပ်မတော်တစ်ခုလုံးရှိတယ်ခံတိုက်ဖို့တပ်မတော်တစ်ခုလုံးရှိတယ် DGB ရှိတယ် BGF ရှိတယ်စောချစ်သူရဲ့ KNA ရှိတယ်နော်ကြံပြန်ခွဲပြောမယ်ဗျာအဲ့ဒီဒါမှမြို့ဒီမြို့မြောက်ရီမြို့မြောက်ရီမြို့ပဲတစ်ခုပြောပါတနိုင်ငံလုံးခဏထားအောင်နော်မြောက်ရီမြို့လေးတစ်ခုပဲကျွန်တော်ပြောမယ်မြောက်ရီမြို့လေးတစ်ခုမှာမြောက်ရီမြို့တစ်ခုကိုကာကွယ်ဖို့တဘုံတွေလက်ထက်ကနေကာကွယ်ဖို့အတွက်ကာကွယ်ခံတိုက်နေတဲ့ဖွဲ့ကတက်မှတက်ဖို့တက်ရင်2ခွန်5တက်ရင်တင်းမဲ့ချင်ပါဘူးအခုပဲကျွန်တော်ဒါပေမဲ့အဲ့ဒီမြို့မှာ NCA လက်မှတ်ထိုးထားပါတယ်ဆိုတော့ DGB ရှိတယ် NCA လက်မှတ်ထိုးထားပါတယ်ဆိုတော့ KNU KNL PC ရှိတယ်တက်မတော်ရဲ့ညီနောင်အဖွဲ့အစည်းလို့ပြောတဲ့ BGF ရှိတယ်တက်မတော်ရဲ့ညီနောင်အဖွဲ့အစည်းနဲ့ခွတ်ထွက်သွားပါတယ်ဆိုတော့ KNA ဆိုတဲ့စောချစ်သူအုပ်စုရှိတယ်နော်ပြီးရင် NCA ထိုးထားပါတယ်လို့ပြောပြီးတော့ဥမူတူစေဘလက်ထမှာတလန့်ထိုးပြီးလက်မှတ်ထိုးပြီးတော့ကွယ်ထိုးဝင်လက်ထမှာလက်မှတ်ထိုးသလိုလိုမထိုးသလိုဘမဆောင်လိုကြောက်တောင်လုပ်နေတဲ့စွယ်ထိုးနဲ့အုပ်စုရဲ့အောက်မှာရှိတဲ့ KNU KNL ရှိတယ်။ငါးဖွဲ့ရှိတယ်။အဲ့ဒီငါးဖွဲ့ကနော် KNU KNU KNL ကတော့ဒါတော့သူတို့ကမြောက်ပြည်မြို့ကိုသူတိုက်ခိုက်ခြင်းနေတယ်။သူတိုက်ခြင်းနေတယ်။အဲ့တော့အဲ့ဒီမြို့ကိုတိုက်နေတိုက်ခြင်းနေတဲ့မြောက်ပြည်ကိုတိုက်ခြင်းနေတာကိုခံတိုက်ပြီးမှစစ်တပ်ပဲရှိတယ်။မြောက်ပြည်မြို့ရဲ့ကရင်ပြည်နယ်ရဲ့တည်ငြိမ်အေးချမ်းရေးမြောက်ပြည်မြို့နဲ့ကရင်ပြည်နယ်ရဲ့အေးချမ်းရေးတွေတာဝန်ရှိတာစစ်တပ်မှာပဲတာဝန်ရှိတာ။DGB မှာတာဝန်မရှိဘူးလား KNU KNL PC မှာတာဝန်မရှိဘူးလား BGF မှာတာဝန်မရှိဘူးလားစောချစ်သူ KNA မှာတာဝန်မရှိဘူးလားတပ်မတော်မှာပဲတာဝန်ရှိနေရလားကျွန်တော်အလိုဆိုရင်တော့ဗျာပုံဝင်လင်းပြောတာပါဟိုတပ်မတော်အရာရှိထိပင်းကောင်းဆောင်လေးကျွန်တော်အားလဲအားနာတယ်စိတ်တော့မကောင်းဘူးခင်ဗျားတို့ကျွန်တော်လीခင်ဗျားတို့ကခင်ဗျားတို့မို့လို့ခင်ဗျားတို့မို့လို့ခင်ဗျားတို့ဘဝတွေသက်တွေရင်းပြီးတော့ပဲနေနေသေးတယ်ကျွန်တော်သာဆိုရင်ဟဲ့အောင်နေအဲ့လက်နက်ငါးဘောလုံးရှိနေတယ်မင်းတို့ရင်ဆုပ်လိုက်အကုန်ဆုပ်ဒါနောက်ဆုပ်ဒါတိုင်းစရနာချုပ်ကိုမြန်ဆုပ်ဆုပ်ပြီးဘယ်ကောင်ဘယ်တဘုံတွေဝင်လဲဝင်သားလှုပ်ပေးလိုက်အဲ့မှာအဲ့မျိုးကန်နေမျိုးကန်နေအဲ့တဘုံတွေနေကြသန်းကွာလှုပ်ပေးလိုက်6လတနေလှုပ်ပေးလိုက်လှုပ်ပေးထားဖို့တင်တော့ဗျလှုပ်ပေးထားပြီးတော့တဘုံတွေရဲ့အခြေအနေနဲ့တဘုံတွေနဲ့တဘုံတွေမျိုးဝင်ဘာဖြစ်လဲဆိုတော့ပြလိုက်စမ်းပြလိုက်စမ်းပါဗျအောင်နောက်လုံးလို့ဘာလို့ဆိုတော့တခါတည်းကြရင်တချို့လူတွေကလက်ကုတ်ကြီးခေါ်လာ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 ခေါ်နေဟိုကောက်ကလေးလာလာလာခေါ်ခဲ့တယ်ဘာဖြစ်သွားလဲစုပ်ပြတ်သွားကုန်ပြီတင်ငန်းကြီးတော့စုပ်ပြတ်သွားပြီအဲ့နပတ်လဲမြူကျွားလေးကုန်ပြီစုပ်ပြတ်ကုန်ပြီတဘုံတွေဝင်လာတဲ့အခါဘာဖြစ်ကုန်လဲအဲ့လိုဖြစ်တယ်ကြွားပြက်ကုန်တယ်မြို့တွေပြက်ကုန်တယ်အဲ့တော့လွတ်ပေးလိုက်ပြီးရင်အဲ့လက်ကုတ်တွေအဲ့မြောက်တွေမြို့ကန်တွေကိုတခါတည်းမေးရမှာကျွန်တော်သာကျွန်တော်ပြောရှင်းရှင်းလေးပါအဲ့မြို့ကန်တွေမြို့ကမင်းတို့မြို့ကိုအဲ့ဒီ KNU KNL ထဲမှာမင်းတို့ထားခြင်းလားမထားခြင်းဘူးလားမင်းတို့ DGB ရဲ့ကောင်တွေမင်းတို့ဘာသဘောလဲ KNU KNL PC မင်းတို့ဘာသဘောလဲစောချစ်သူမင်းရောဘာလဲပြောမင်းဘာလုပ်မှာလဲမင်းငါတို့ဘက်ကတိုက်မှာလားဟိုဘက်ကတိုက်မှာလားနှစ်လမ်းနဲ့တစ်လမ်းကြီးမေးရတော့မှာတက်ကအဲ့လိုမေးရတော့မှာစောချစ်သူမင်းရောတစ်လမ်းမင်းရောတက်ဘက်ကတိုက်မှာလားဟိုကောင်တွေကိုမင်းတိုက်မှာလားငါတို့ဒီတက်ဘက်ကတိုက်မှာလားဒါဘုမင်းကြားနေပြီးတော့ဟိုလိုလိုဒီလိုလုပ်ပြီးတော့အားနေတဲ့ဘက်ကိုဝင်ဆော့ပါလားအားသာတဲ့ဘက်ကလည်းဝင်ဆော့ပါလားအဲ့လိုမေးလို့မလားမင်းချောင်ကြားဆိုကြားသားကပြောဆိုအဲ့လိုမေးရတော့မှာ KNU KNL PC ကလည်းမင်းငင်းငင်းလေးလည်းထုတ်ထားတယ် NC ကလည်းမင်းငင်းငင်းဒီမြို့ငင်းငင်းလေးကိုပြပြအောင်လုပ်တာဟိုကောင်ကလည်းလုပ်နေပြီမင်းဘာလုပ်မှလဲမင်းအဲ့လိုမေးရမှာ DGB ကလည်းမေးရမှာဒီမြောက်ရီမြို့ပြပြအောင်လုပ်နေပြီငင်းငင်းပြပြလို့မင်းဘာလုပ်နေမှာလဲအဲ့လိုမေးဖို့မေးရတော့မင်းတိုက်မှလားမတိုက်ဘူးလားငါတို့ဘက်ကတိုက်မှလားဟိုကတိုက်မှလားဟိုဘက်တိုက်ဘူးဟိုတော့ပေါင်းလိုက်တော့မင်းတို့ကုန်ပေါင်းလိုက်ပေါင်းလိုက်တော့တော့မင်းတို့ကုန်ပေါင်းလိုက်လားမင်းတို့ငါတော်တဲ့ချန်ချမယ်ခံချမယ်မရဘူးလားချနောက်ဆုံးကြလို့ရှိရင်ဗျာမနိုင်နိုင်ရဲချဖို့ဒါပဲရှိတော့အဲ့လိုပဲမေးရလို့ဖြစ်လာပြီအဲ့လိုဖြစ်နေပြီအခင်းကြီးအဲ့လိုဖြစ်သွားပြီဒါဆို NCA စာချုပ်ချုပ်ပြီးလက်မှတ်ထိုးထားရဲ့ NCA စာချုပ်ချုပ်ထားတဲ့သူတွေအကုန်လုံးကမရိုးသားဘူးဗျ NCA စာချုပ်မှာသာချုပ်လက်မှတ်သာထိုးထားတာ NCA စာချုပ်ပေါ်မှာထိုးထားတဲ့လက်မှတ်တွေရတယ်အဲ့လက်တွေရတယ်ခင်ဗျာယောက်ျားမပီးသားတဲ့လက်တွေလူကြီးလူကောင်းမပီးသားတဲ့လက်တွေကိုထိုးထားတဲ့လက်မှတ်ကိုတော့ကိုလူလိုနားမလဲတဲ့ဟာတွေကိုထိုးထားတဲ့လက်မှတ်ကိုတော့ကိုလူလိုတာဝန်တာဖို့မထားတဲ့ကောင်တွေတကယ်တာဝန်မထားတဲ့ကောင်လူစိတ်မရှိတဲ့ကောင်တွေအဲ့ကောင်တွေအကုန်လုံး NCA စာချုပ်မှာသာလက်မှတ်ထိုးထားတာလူလူလိုသူလိုလက်မှတ်ထိုးပြီးလူလိုသူလိုမလုပ်ကြတဲ့ကောင်တွေလူလိုသူလိုလူကြီးလူကောင်ဆန်လက်မှတ်ထိုးရိုင်းမယ်လူလိုသူလိုလူကြီးလူကောင်မဆန်ကြတဲ့လူရုံပါလေအဲကောင်တွေအကုန်လက်မှတ်ထိုးပြီးတော့ NCA လက်မှတ်ထိုးတာပါလေငင်းချမ်းရေး NCA ဒီပါလေ National Ceasefire Agreement
အပြစ်ခံရဆဲစာချုပ်အပြစ်ခံရဆဲရဖို့ငင်းညံ့မှုမြို့နယ်တွေဂျွာတွေဒေသတွေတည်ငြိမ်အေးချမ်းမှုထိုးတာအခုမြို့တွေဂျွာတွေပြောင်းဖျက်ဖို့လုပ်ဖို့ကြိုးစားနေတဲ့ခါကိုကြတော့ဘယ်ကောင်းမှပတ်သက်မှမဖြစ်ဘူးတိတ်နေဆိုရဲအဲ့ဒီကောင်တွေတလောက်တော့အောက်တန်းကြတယ်ခင်ဗျားစဉ်းစားကြည့်ကျွန်တော်အဲ့ဒီ NC ကျွန်တော်ဆိုတဲ့လက်မှတ်ထိုးတဲ့ကောင်တွေကိုယုံနေပို့လဲပြအဲ့ဒီကောင်တွေကိုကျွန်တော်ဘယ်ကောင်းမှပတိမှပြုမှုမင်းနဲ့ကျွန်တော်ကတိမှမပြုခင်ဗျားတို့တိမှမပြုကျွန်တော်တိမှမပြုဘာလို့ဆိုဒီလူတွေဘလောက်မှရိုင်းလဲဆိုစဉ်းစားကြည့်မြို့ပြက်ဖို့လူနီးနီးဖြစ်လို့မြို့ကန်တွေတော့တောင်းဆိုနေပြီမြို့မှာတိုက်ပွဲကြီးကြီးဖြစ်တော့မယ်မြို့ကန်တွေတောင်းဆိုနေမလုပ်ကြပါနဲ့တော့ငါတို့တနာပါတော့လောပြောနေတဲ့အချိန်တော့ဒီလက်နက်ကင်ထား NC ထိုးထားတဲ့ကောင်တွေအကုန်လုံး DKBA KNU KNL PC เนาะတပ်မတော်နဲ့ညီတော်မာလို့ပြောတဲ့ BGF ညီတော်ဆိုရဲပြီးတော့ဖွဲ့ခွဲထုတ်တာလက်စောချစ်သူเนาะစာချုပ်ကိုလူလိုလူလိုလက်မှတ်ထိုးခဲ့ပြီးလူလိုမလုပ်တဲ့မအေးလို့များပေါ့အဲ့လိုဆဲတော့ကဲလူလိုလက်မှတ်ထိုးပြီးတော့ပြည်သူလူတို့ခောက်နေတာကြတော့အခုကိုယ်တိုင်တနတ်တွေတိုက်ပွဲခေါ်ကြပြည်သူတို့ခောက်တော့ဘာမှမပြောတော့အခုမြို့အဲ့လိုဖြစ်မယ်ဆိုတော့ဘယ်ကောင်းမှထွက်မလာဘူးစစ်တပ်ကပဲခံတိုက်ပြရမှာဩကျွန်တော်အဲ့ဒါစစ်တပ်ကလူတွေလည်းခင်ဗျားတို့လည်းခင်ဗျားတို့လည်းဒီလောက်ကြီးပြလုံလုံးသွားပြီခင်ဗျားတို့လည်းဟိုဘာဖြစ်နေလဲဆိုတော့ဟိုလေတိုင်းပြည်မှာခင်ဗျားတို့ဒီလောက်ပက်ပက်ဆက်ဆက်အဆဲဆိုးပြောဆိုးရိုင်းဆိုင်ပြောဆိုးခံပြီးခင်ဗျားတို့မဟုတ်လို့ခံပြီးတော့ဘာဖြစ်နေသေးလဲကျွန်တော်သာဆိုရင်လေလွတ်တာချတော့မင်းတို့အဲ့ကောင်တွေသဘုံလေးနဲ့နေစမ်းကွာလွတ်ပေးလိုက်သဘုံနဲ့နေစမ်းအဲ့မှာအခုနံမတို့ဘာလို့ဖြစ်နေပြီသဘုံနဲ့နေရတဲ့ကောင်တွေတော့ရောက်ကုန်ပြီသဘုံနဲ့နေရတဲ့ကောင်တွေအဲ့ဒီနေရာမှာတော့နေကြည့်လိုက်သဘုံနဲ့နေဘာလို့ဒုက္ခရောက်လဲဆိုတာအခုဒေသခံတွေချို့ထွက်နေပြီတန်းနေခင်ဗျားတို့မီဒီယာတွေမှာဖော်ပြလို့သာကျွန်တော်တို့လည်းစုံစမ်းနေအသေးစိတ်စုံစမ်းနေတချို့ဟာတွေ information အကုန်မရသေးလို့ပြောနေတာခင်ဗျားမီဒီယာဟိုလက်နက်ကင်သဘုံတွေရဲ့နေမြေထဲမှာရောက်နေတဲ့ပြည်သူတွေဘဝဒုက္ခရောက်နေတာအကြီးကျယ်ပဲကြီးကျယ်ပဲဘယ်မီဒီယာမှမဖော်ပြမှာမဟုတ်ဘူးအဲ့ဒါတွေဖော်ပြတဲ့မီဒီယာရေချို့ရှိတယ်ဒါပေမဲ့နည်းနည်းပဲဖော်ပြတယ်အများကြီးဖော်ပြဘူးနည်းနည်းပဲဖော်ပြတယ်သဘုံတွေနေထဲမှာသွားနေကြည့်အခုစစ်တပ်ကရှုံးပြီလို့ကြားရင်စစ်တပ်ကစခိုင်းဆုပ်ပေးပြီလို့ကြားရင်ပျော်နေတဲ့မြို့ကြီးဘဝရန်ကုန်မန္တလေးနေပြီးတော့ဆက်ကြမြို့ကြီးဘဝလူတွေခင်ဗျားတို့တွေသွားနေလीအဲ့ဒီသူတို့မြို့တွေသွားနေပါလားဟိုကမြို့တွေလည်းသွားမနေနိုင်ဘူးဒီစစ်တပ်ရှိတဲ့နေရာမှာနေသေးတယ်ဟိုကမြို့တွေသွားမနေနိုင်ဘူးပြီးဒီစစ်တပ်ရှိတဲ့မြို့တွေတည်ငြိမ်နေတဲ့မြို့တွေဘဝနေပြီးတော့ပထွေးကိုတန်းပြီးတော့အမေကျော်ကြီးဖေကျော်ကြီးပထွေးကိုတန်းတာနေတယ်တတော်ကိုခင်ဗျားတတော်ကိုခင်ဗျားဟိုဘယ်လိုခေါ်လဲဆိုတော့တတော်ကိုမှဟိုဟိုရုတ်ကန်းသွားပြီလားစစ်တပ်တွေတတော်ရုတ်ကန်းသွားပြီနော်ကျွန်တော်ဒီလိုပဲစစ်တပ်ကိုလည်းကျွန်တော်အကောင်းပြောနေတာမဟုတ်ဘူးဒီအချိန်ကြီးမှာစစ်တပ်ကိုထိုင်ပြီးတော့ပက်ပက်ဆက်ဆဲနေတဲ့ကောင်တွေမင်းတို့ဆဲနေဆဲလို့ရဆဲဒါပေမဲ့မင်းတို့စစ်တပ်မရှိတဲ့နေရာသွားနေလीအခု TNL နေမြေအမဒီနေနေဟို KIA နေမြေ AA နေမြေသွားနေကြလीအဲ့မသွားနေလို့ရပြီလीခေါ်သွားနေလीသွားနေကြလीတကောင်းမနေဘူးတော့စစ်တပ်ရှိနေတယ်လာနေတယ်အကုန်လုံးစစ်တပ်ရှိနေတာလာနေတယ်ပြီးတော့စစ်တပ်ကိုပဲထိုင်ဆဲနေတယ်စစ်တပ်ကြောက်ပိုင်းပြောနေတယ်ဟာဘလို့ဟာတွေလည်းမသိဘူးကျွန်တော်နားမလဲဘူးပြောတော့စစ်တပ်ကြီးရှိလို့တိုက်ပြီးဒုက္ခရတော့စစ်တပ်ရှိနေတယ်ပဲလာနေတယ်ပြီးကျွန်တော်ပြန်စစ်စမ်းကြည့်နော်ပြောတော့စစ်တပ်ရှိရင်တိုင်းပြည်ကဘာဖြစ်လဲညာဖြစ်တယ်ပဲအခုစစ်တပ်ရှိနေတယ်ပဲလာနေနေကြတယ်အကုန်လုံးဘလို့လည်းကျွန်တော်နားမလဲတော့ခင်ဗျားတို့ဘူးမြင်မကြည့်နဲ့အခုရခိုင်ပဲကြည့်ရခိုင်ရဲ့စစ်ပေးဆောင်နေရန်ကုန်ပဲလာနေတယ်ဘာလို့ရန်ကုန်လာနေပါရန်ကုန်ကညုံညုံလို့ဩသူ့ရခိုင်နေဆောက်ဆောက်မယ်လေအေးဆောက်ဆောက်နေလို့ဆိုမနေဘူးပြေးတာပဲတမ်းရန်ကုန်ပြေးတာပဲတဲ့ဩပြောတော့စစ်တပ်မရှိရင်တိုင်းပြည်ကဘာဖြစ်လဲစစ်တပ်မရှိမှအေးမယ်ငါတို့တိုင်းပြည်ကဩစစ်တပ်မရှိအေးမယ်ပြောတယ်စစ်တပ်မရှိတဲ့မြို့တွေမှာလာနေကြတယ်အဘလောက်ဆိုးလဲဆိုစဉ်းစားကြည့်ကျွန်တော်လည်းစစ်တပ်ကိုမုန်းမှာတော့ဗျာစစ်တပ်ကိုလုံးဝမရှိမှအေးမယ်လို့ကျွန်တော်တွေးထားမှာတော့စစ်တပ်မရှိတဲ့နေရာမှာကျွန်တော်သွားနေမှာကျွန်တော်ဆိုရင်ကျွန်တော်အားပေးတဲ့ဖို့မှသွားနေမှာကျွန်တော်တဲပြောရအဲ့လိုပြောရအခုအဲ့လိုလည်းမနေကြဘူးဗျာကဲဘလို့တွေလည်းမသိအခုလည်းကူမြောက်တွေဖြစ်တဲ့ကိစ္စမျိုးဆိုတာအခုကျွန်တော်တော်တော်လေးရှိမှပြောပြီးသွားပြီအခု NCA လည်းမထိုးရတဲ့ကောင်တွေကတစ္ဆာမရှိဘူးတစ္ဆာတစ္ဆာမရှိဘူး NCA ထိုးရတဲ့ကောင်တွေတစ္ဆာမရှိဘူးလူကြီးလူအောင်မဆောင်ဘူးယောက်ျားမပီသားဘူးကိုကျင့်တရားလည်းမရှိဘူးတိုင်းပြည်ပြည်သူလူတွေမှာချစ်တဲ့စိတ်လည်းမရှိဘူးပြည်သူလူထွက်ခိုင်းနေတာဆုံးရှုံးနေတာကိုတစ်ချက်ကလေးလည်းငဲ့မကြည့်ဘူး NCA ထိုးရတဲ့ကောင်တွေလုံးဝတစ္ဆာမရှိဘူးလုံးဝတစ္ဆာမရှိဘူး NCA ထိုးရတဲ့ကောင်တွေတစ်ဖော်လုံးတရားမတစ္ဆာမရှိဘူးကိုထိုးတဲ့လက်မှတ်ကိုတော့ကိုမေ့သွားပြီထင်ပါတယ်ထိုးထားတဲ့လက်မှတ်ကိုတော့ကိုမေ့သွားပြီထင်ပါတယ် NCA သာချုပ်ကအပြစ်ခတ်တွေတိုက်ပွဲတွေမဖြစ်အောင်ငြင်းချမ်းသွားပြဿနာဖြေရှင်းဖို့တချုပ်ထားတာခင်ဗျာစစ်တပ်နေပဲချုပ်ဘယ်သူလက်ထက်မှချုပ်အဲ့စာချုပ်ကဘယ်သူလက်ထက်မှချုပ်ဟိုဒီမိုကရေစီမှာချုပ်လို့ခုစစ်တပ်လက်ထက်မှမဟုတ်လို့သဘောမတူအောင်လို့ဟာဘယ်သူလက်ထက်မှချုပ်ခင်ဗျားတို့စိတ်စီရင်တာအဓိကမဟုတ်ဘူးလားဘယ်သူလက်ထက်မှချုပ်စိတ်စီရင်တာအဓိကမဟုတ်ဘူးလားကြည်သူတို့ကိုကြည်ရပြီးချုပ်တာမဟုတ်ဘူးလားအဲ့စာချုပ်ကတိုင်းပြည်တင်းကြီးအေးချမ်းစီစဉ်စေခြင်းနဲ့စိတ်နဲ့ချုပ်တာမဟုတ်ဘူးလားခင်ဗျားတို့ရဲ့စဉ်းစားပုံတရားကြီးနဲ့စဉ်းစားပုံနဲ့ဆင်ခြင်တုံတရားကြီးရဲ့ကြောက်စရာကြီးပြယွံဖို့လည်းကောင်းလာပါလေဗျာကျွန်တော်လူငယ်ကြောက်နေခင်ဗျားတို့ဒဲယွံပါလေဗျာပုံမှန်လည်းဒဲကိုယွံပါလေနောက်နောက်များကျွန်တော်အခွေးရှိခဲ့ခင်ဗျားတို့နဲ့မျက်နှာဆိုင်တွေ့ရကျွန်တော်မေးပါခင်ဗျားတို့လူဟုတ်ရဲ့လားလူကြီးလူအောင်ဆန်းရဲ့လားယောက်ျားပြည်သားရဲ့လားကိုထိုးရဲ့လက်မကိုလူလိုနားလဲရဲ့လားမေးပါကျွန်တော်ခင်ဗျားတို့ပွင့်လည်းပြောတော့ဒဲပဲကျွန်တော်မေးပါကျွန်တော်ဂျာလက်ကြောက်နေဒဲမေးတော့မှာတော်တော်ယွံဖို့ကောင်းတဲ့လူတွေအခု DKB ရဲ့လူတွေ DKB ရဲ့လူတွေအကုန်လုံးကျွန်တော်မေးတယ်ခင်ဗျားတို့ယောက်ျားတွေဟုတ်ရဲ့လားအခုမြောက်ဒီမျိုးကြီးပြတ်တော့မယ်တိုက်မယ်ခိုင်းမစော်ချွာတော့ကဲခင်ဗျားတို့ဘာလုပ်မှာလဲစစ်တပ်ကိုပဲဝိုင်းတိုက်မှာလားဒါမှမဟုတ်စစ်တပ်ကလည်းဟိုဘက်ကိုတိုက်မှာလားဒ
တမ်းမတိုက်ကြနဲ့ဆိုဝင်သားပြီးမှလားဘာလုပ်ပြီးမှလားဘာမှမလုပ်ဘဲနဲ့အလေကောင်းကိုပွဲကြည့်သလိုထိုင်ကြည့်တယ်ဆိုကိုယ်နဲ့မဆိုင်သလိုနေတာအခွင့်ရရင်ဝင်ကျုံးတယ်အခွင့်ရမရရင်ကိုတိုက်ပွဲတစ်ပွဲတက်ဝင်ရအောင်ဆိုရင်မသိကြအောင်ဆောင်ပြီးယောက်ျားလိုလိုအချောက်လိုလိုနေဘလို့ကောင်းနေလဲမသိဘူးကျွန်တော်နားကုန်လို့ KNU KNU PC ကောင်းနေ DKB ကောင်းနေနော်ဘလို့ကောင်းနေလဲမသိ BGF ကောင်းနေဘလို့ကောင်းနေလဲကျွန်တော်နားမလဲတော့အဲ့စောချစ်သူတို့အုပ်စုတွေစောချစ်သူများတွေမျိုးသူလိုချင်လိုချင်မှာပေါ့ရွှေခုတ်ကိုနေတော့သူအကြီးကျယ်ချမ်းသာနေပြီမြောက်တွေပါထိုက်ရရင်အမလေးခင်ဗျာပြောစရာမလိုတော့ဆိုတော့လိုချင်ရင် mandate ကို့ပြည်နယ်မှာကို့ကိုတပြည်နယ်လုံးထောက်ခံရတဲ့ mandate ကိုရအောင်ယူလေတပြည်နယ်ထောက်ခံဆိုတော့သူ့အကြီးရွှေခုတ်ကိုလေးမယ်ကို့ကကလေးတပြည်နယ်လုံးထောက်ခံဆိုတော့မထောက်ခံအဲ့လိုပဲကွဲထူးဝင်းကိုထောက်ခံဆိုတော့ဘူးမထောက်ခံKNU ကိုကရင်တိုင်းသားတခုလုံးထောက်ခံသလားမေးကြည့်ဘူးမထောက်ခံဘူးမယုံရင်ခဏအခုစစ်ပွဲတွေပေါ်ဆောင်နေတာကိုကရင်တိုင်းသားတွေလက်ခံပါသလားလို့မိုက်လိုက်ပြီးစစ်တမ်းကောက်ကြည့်လိုက်ဟုတ်ကဲ့ဒီလိုလေးကဒီလောက်ပါပဲเนาะအဆုံးကြည့်ပြီးတဲ့အရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ